မင်္ဂလာညချမ်းပါရှင်။နေပြီးတော့မိုးလေဝသနဲ့ဇလပိုင်းတိုင်းညချမ်းမှုစီဌာနမှာ၂၀၂၉ခုနှစ်မေလ၄ရက်နေ့ည9:00နာရီကျော်ပြန်နေမိုးလေဝသတရင်များကိုတင်ပြပါမယ်ရှင်။ဒီကနေ့ညနေ6:00ခွဲချိန်တောင်တောင်ရရှိခဲ့တဲ့မြေဆုံးဘူးချိန်များကတော့နေပြီးတော့မှ၃၈ဒီဂရီစင်တီဂရိတ်တရာဒီဂရီဖာရန်ဟိုင်နဲ့ရန်ကုန်မြို့နယ်မန္တလေးမြို့တို့မှာ၃၉ဒီဂရီစင်တီဂရိတ်တရာနှစ်ဒီဂရီဖာရ
ပင်လယ်ပုံရကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်လယ်ပိုင်းတို့မှာတိန်တဲ့ငယ်မှာတိန်သင်တဲ့ဖြစ်တော်နေပြီးကျန်ပင်္ဂလားပင်လယ်မှာတိန်တဲ့မှာဒေသနယ်နေပါတယ်မာနိုင်ငံမှာကတော့မာနိုင်ငံလယ်ပိုင်းဒေသတွေမှာတိန်တဲ့ငယ်ဖြစ်တော်နေပြီးကျန်ဒေသတွေမှာတိန်တဲ့မှာဒေသနယ်နေတာကိုတွေ့ရပါတယ်ပင်္ဂလားပင်လယ်အခြေအနေကတော့ ကပလီပင်လယ်ပြင်နယ်ဘင်္ဂလားပင်လယ်လယ်ပိုင်းတို့မှာတိန်တဲ့ငယ်မှာတိန်သင်တဲ့ဖြစ်တော်နေပြီးကျန်ဘင်္ဂလားပင်လယ်မှာတိန်တဲ့မှာဒေသနယ်နေပါတယ်မြမပင်လယ်မြမာလှိုင်းနှင်းငယ်မှာတိန်တဲ့ရှိပါမယ်လှိုင်းမြမာမြမကောင်းတဲ့တခြားနယ်ကမ်းလွန်ပင်လယ်မြို့မှာသုံးပေမှာ၆ပေကမ်းရှိနိုင်ပါတယ်မနက်ဖြန်မွန်းတဲ့ချိန်ထိခမ်းမန်းချက်များအနေနဲ့ကတော့ကချင်ပြည်နယ်စကိုင်းတိုင်းဒေသက
ကရင်ပြည်နယ်မွန်ပြည်နယ်နဲ့တနင်္သာရိုင်းဒေသကြီးတို့မှာနေရာကျကျနဲ့ရခိုင်ပြည်နယ်မကွေးတိုင်းဒေသကြီးပြားပြည်နယ်နဲ့ရှမ်းပြည်နယ်ရှေ့ပိုင်းတို့မှာနေရာကွက်ကြားမိုးတက်ကြောင်ရွာပြီးနေပြည်တော်မကွေးတိုင်းဒေသကြီးရခိုင်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာတိမ်တင်တင်ဖြစ်တော်မှာမယ်နေပြည်တော်နဲ့အနီးတစ်ဝိုက်အတွက်မက်ပြံမွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာတိမ်တင်တင်ဖြစ်တော်မှာမယ်အနည်းဆုံးပူချိန်မှာ28ဒီဂရီစင်တီဂရိတ်82ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်ရခိုင်မင်းနဲ့အနီးတစ်ဝိုက်အတွက်မက်ပြံမွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာလည်းတိမ်တင်တင်ဖြစ်တော်မှာမယ်အနည်းဆုံးပူချိန်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်မန္တလေးမြို့နယ်အနီးတစ်ဝိုက်အတွက်မက်ပြံမွန်တဲ့ချိန်ထိမိုးလေဝသအခြေအနေခန့်မှန်းချက်မှာနေရာကွက်ကြားမိုးထစ်ကြောင့်ရွာနိုင်ပါတယ်အနည်းဆုံးပူချိန်မှာ25ဒီဂရီစင်တီဂရိတ်89ဒီဂရီဖာရင်ဟိုက်ရှိနိုင်ပါတယ်။နောက်နေ့အတွက်ခန့်မှန်းချက်အနေနဲ့ကတော့နေပြည်တော်စကမ်းနယ်ဒေသကြီးအောက်ပိုင်းမန္တလေးတိုင်းဒေသကြီးမကွေးတိုင်းဒေသကြီးပဲခူးတိုင်းဒေသကြီးရခိုင်တိုင်းဒေသကြီးနဲ့အေရဝတီတိုင်းဒေသကြီးတို့မှာနေ့ပူချိန်များအနည်းငယ်လျော့နေနိုင်ပါတယ်။အခုတင်များခဲ့တာကတော့ဒီကနေ့ည9နာရီတို့ပြန်တဲ့မိုးလေဝသသတင်းများပဲဖြစ်ပါတယ်။ကိုယ်စိတ်နှစ်ဖြာကျန်းမာကျန်းသာကြပါစေရှင်။